သောသားကျွန်တော်တို့ရေဝင်ထည့်တာကိုကျွန်တော်တို့ထည့်ပြတယ်ပြန်ထည့်ပြမယ်ထိုးထည့်လိုက်မယ်ရှေ့ကိုထိုးထည့်ပြီးနောက်ကိုနည်းနည်းပြန်ဆွဲလိုက်မယ်ဟသွားရင်ရေလေးကလုံသွားပြီဟုတ်ပြီဒါဆိုရင်ကျွန်တော်တို့ရေရဒီရနဲ့ဝင်ပြီးတော့ဒီထည့်ဟုတ်သွားမယ်ဒီဖေတာထည့်ဟုတ်သွားမယ်ဆိုတော့ရှိတဲ့ဖေတာလေးတွေကိုကျွန်တော်တို့အရင်ကြည့်အောင်ဒါလေးပြန်ဖြုတ်ထားမယ်ရှိတဲ့ဖေတာလေးမှာပထမဆုံးဖေတာကဘာပါလဲဆိုရင်5 micron ဖေတာဟုတ်ပြီနော် original လာတဲ့အချိန်မှာသူကအထဲမှာတိတ်လေးဟို plastic လေးဆွထားတယ် plastic လေးဆွထားတဲ့ဟာကိုကျွန်တော်တို့က plastic လေးဖြဲထည့်ရမှာ plastic လေးကိုဖြဲလိုက်မယ်ဖြဲပြီးမှဒီအလဲပေါက်နဲ့အောက်ကအလဲပေါက်နဲ့တက်အောင်ထည့်မယ်အရေးကြီးတာကဘာလဲဆိုရင်သူ့စီမှာပါတဲ့ washer အဲ့ဒီ washer ဟာဘေးမှာတက်တက်သူ့နေရာလေးမှာတက်တက်တွေကြာမယ်ဒါကတော့ဘယ် filter မဆိုဒီ washer မလုံလို့ရှိရင်ကျွန်တော်တို့ကအရေးမလုံပါဆိုလို့ပါအခုကျွန်တော်ဒါကို plastic ဖြဲပြီးတော့ပြန်တက်လိုက်ပြီလို့ကျွန်တော်တို့ယူဆလိုက်မယ်ပြန်တက်ပါပြီဒီအခုပထမဆုံးဖြစ်တဲ့ဖေတာကတော့5 micron ဖေတာပါပြန်တက်ပါပြီဒီတိုင်းလေးကိုပြန်တက်ပါမယ်ပြန်တက်တဲ့အခါကျလို့ရှိရင်အပေါ်ကအပေါက်နဲ့အောက်ကအပေါက်နဲ့ညီရပါမယ်တက်ပြီးသွားပြီဒါဒုတိယဖေတာပါဒုတိယဖေတာကကျွန်တော် CTO ဖေတာလို့ခေါ်ပါလေအဲ့ဒီဒုတိယဖေတာကိုကျွန်တော်ပြမယ်ဒုတိယဖေတာဟာဒီလိုဖေတာလေးပါဒါက CTO ဖေတာတချို့ကလည်း UTF ဖေတာလို့ခေါ်ပါတယ်ဒီမှာလည်းကျွန်တော်တို့ဒီမှာ washer လေးပါတယ်အဲ့ washer လေးကိုကျွန်တော်တို့ကွက်တီးဖြစ်အောင်ထည့်ရမယ်ဒါပြီးဒုတိယဖေတာ plastic တွေခွာပြီးတော့ထည့်ရမယ်အခုတော့အစ်စ်ဖြစ်တဲ့အတွက်ကြောင့်မလို့ plastic မခွာထားပါဘူးတတိယဖေတာကြတော့ကျွန်တော်တို့ကဒါဒုတိယဖေတာ CTO ဒါဖေတာလို့ခေါ်ပါတယ် UTF ဖေတာလို့လည်းခေါ်တယ်ပြန်တက်မယ်တတိယဖေတာ GAC ဖေတာပါဒီဖေတာအစင်တိုင်းမမားပါစေနဲ့ GAC ဖေတာပါဟုတ်ပြီရပြီ GAC ဖေတာပုံလေးကဒီလိုပုံလေးပါသူက GAC ဆိုတော့အမှန်ပြောရင်တော့ကျွန်တော်တို့ဟို granulated activated carbon ပါအဲ့ကာဗွန်လေးဖြစ်တဲ့အတွက်တော့ရေဖြတ်သွားလို့ရှိရင်သူကအမဲမုံမုံလေးတွေထွက်ပါတယ်အမဲအစပိုင်းမှာအမဲမုံမုံလေးတွေထွက်တယ်ဒါကြောင့်မလို့ကျွန်တော်တို့ကရေကိုဖြတ်လိုက်တဲ့အခါကျလို့ရှိရင်ဘယ်နေရာမှာလဲဆိုတော့ဒါပြီးသွားတာနဲ့ဒီပထမဖေတာဒုတိယဖေတာတတိယဖေတာပြီးသွားတာနဲ့ရေကဒီထဲဝင်မယ်ဒုတိယဖေတာကိုသွားမယ်တတိယဖေတာကိုသွားမယ်တတိယဖေတာကိုသွားပြီးတဲ့အခါကျလို့ရှိရင်ဘယ်ကိုသွားတာလဲဆိုတော့ RO membrane တွေကိုသွားပါတယ်RO membrane ဆိုတာဒီနေရာပါဟုတ်ပြီနော်အဲ့ RO membrane ဆိုတဲ့နေရာကိုသွားတဲ့အခါကျရင် RO membrane ထည့်ပါမယ် RO membrane ထည့်မယ်ဆိုရင်စောစောလို့ပဲဖေတာလေးကိုအသာလေးဖြုတ်ပါမယ်ကျုပ်လာမယ်ပြီးရင်သူ့ကိုလဲဖြုတ်ဆက်အစ်စ်ရောက်လာတဲ့အခါမှာ RO membrane နဲ့မှ membrane မပါပါဘူးအလွတ်ပါအဲ့ဒီအလွတ်ထဲကို RO membrane ထည့်မယ်ဆိုရင်ဒါ400အတွက် filter ပါ RO membrane 400 filter ပါဟုတ်ပြီနော်သူ့ကိုပြန်မှမယ်ဆိုရင်လည်း TFC 3013400ဆိုပြောမှမှာပါဟုတ်ပြီဒါလေးကိုထည့်မယ်ထည့်မယ်ဆိုရင်ကျွန်တော်ကဘာကိုဖောက်ပလိုက်မယ်အခုတော့အစ်စ်ဆက်ဆိုတော့ကျွန်တော်မဖောက်ဘူးဟုတ်မယ်ဖောက်ပြီးလို့ရှိရင်ဒီ washer နှကွင်းရှိတဲ့ဥစ္စာကိုအထဲကိုထည့်ရမယ်ဟုတ်ပြီနော်ဘယ်လိုမျိုးထည့်ရမလဲဆိုတော့ကျွန်တော်တစ်ခုအဟောင်းရှိကြတယ်ကျွန်တော်ထည့်ပြမယ်